မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့ဖေဖော်ဝါရီ10ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုတော့ည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ရခိုင်တပ်တော် AA ကအခုနှစ်စံပိုင်းမှာပဲစစ်ကောင်စီရဲ့စစ်သင်္ဘော9စီးလောက်ကိုအတုံးမပြုတ်နိုင်အောင်ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်။ထီးကျိုင်းမြို့နယ်မှာတိုက်ပွဲတွေပြန်ငြိမ်သွားလို့မြို့ရဲပြန်ဝင်တဲ့စစ်ဘေးရှောင်ပြည်သူတချို့မိုင်းနှင်းမိပြီးတေဆုံးသူတွေရှိနေပါတယ်။သတင်းလော်ရီထဲမှာတော့ရံပြဲမြို့ကစစ်ကောင်စီရဲ့ကြီးရည်လေတပ်တွေနဲ့ရခိုင်တပ်တော်တို့အကြားတိုက်ပွဲအခြေအနေတွေကဘယ်လိုရှိနေပါသလဲ။မူပြည်နယ်စိုက်ထူအကျဉ်းထောင်မှာနိုင်ငံရေးအကျဉ်းသားတွေအစာငတ်ခံဆန္ဒပြနေတဲ့အကြောင်းသတင်းပေးပို့ချက်နဲ့အိန္ဒိယနယ်စပ်ချင်းပြည်နယ်အတွင်းချင်းတော်လှန်ရေးတပ်ဖွဲ့တွေကဘယ်လိုအုပ်ချုပ်ရေးမျိုးကိုချမှတ်လှုပ်ဆောင်နေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရခိုင်တပ်တော်ရေကအခုနှစ်စံပိုင်းမှာပဲစစ်ကောင်စီရဲ့စစ်သင်္ဘော9စီးကိုတွာလာလို့မရနိုင်အောင်နဲ့မြစ်အတွင်းရေချလို့မရအောင်တိုက်ခိုက်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ပါတယ်စစ်ကောင်စီရဲ့ကြီးရေလေပူပေါင်းခုခံစစ်ကိုအေအေကချေမှုန်းနိုင်ခဲ့ပြီးဖေဖော်ဝါရီလ9ရက်နေ့ရှီယက်နေ့တွင်မှာစစ်ကောင်စီရဲ့ကမ်းထိုးရင်နဲ့တိုက်ခိုက်ရေးရင်တွေဖြစ်တဲ့စစ်သင်္ဘော3စီးကိုနစ်မြုပ်အောင်အေအေကတိုက်ခိုက်နိုင်ခဲ့တယ်လို့ဆိုပါတယ်ရခိုင်တပ်တော်အေအေအနေနဲ့ရခိုင်ခြေဆိုင်စကခကိုလဲအောက်ရှိမြင်းပြာကြောက်တော်နဲ့မြောက်ဦးမြို့ကတိုက်ရင်ဆယ်ရင်ကိုတလအတွင်းတိုက်ခိုက်တိမ်ပိုက်နိုင်ခဲ့ပါတယ်ညီနောင်မဟာမိတ်သုံးဖွဲ့စတင်ခဲ့တဲ့10/29စစ်စင်ရေးနှစ်ပတ်အကျော်မှာရခိုင်ဖက်ကိုစစ်မျက်နှာဖွင့်လိုက်တဲ့အေအေအနေနဲ့ချင်းပြည်နယ်ကပလဲဝါနဲ့စမီးမြို့ပါဝင်ရခိုင်ကပေါက်တော်မြင်းပြာကြောက်တော်မြောက်ဦးနဲ့တောင်ပြိုမြို့တို့ကိုတိုက်ခိုက်တိမ်ပိုက်ထားနိုင်ခဲ့ပါတယ်ထီးကျိုင်းမြို့နယ်မှာတိုက်ပွဲတွေပြန်ငြိမ်သွားလို့မြို့ရဲကိုပြန်ဝင်တဲ့စစ်ဘေးရှောင်ပြည်သူတချို့မိုင်းနှင်းမိပြီးတေဆုံးသူတွေရှိနေတယ်လို့ဒေသခံတွေကပြောပါရယ်စစ်ဘေးရှောင်ဒေသခံတချို့ဟာဖေဖော်ဝါရီလ10ရက်နေ့ညပိုင်းမှာမြို့ရဲမှာရှိတဲ့အိမ်တွေကနေပစ္စည်းတွေပို့အတွက်သွားတဲ့အချိန်စစ်တပ်ကဖမ်းသွားတာတွေလည်းရှိတယ်လို့ပြောပါရယ်ဒါအပြင်ပစ္စည်းဝင်ရောက်တည်ယူဖို့သွားတဲ့စစ်ဘေးရှောင်တစ်ယောက်လည်းမိုင်းထိမှန်ပြီးတော့တေဆုံးခဲ့တယ်လို့ဆိုပါရယ်ထီးကျိုင်းမြို့ကိုပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာလကလေးကမြို့သိမ်းတိုက်ပွဲဆင်နွှဲခဲ့ပေမဲ့လက်ရှိအချိန်ထိတော်လရင်အင်အားစုတွေကမြို့ကိုအလုံးစုံသိမ့်ပိုက်ထားနိုင်တာမျိုးမရှိသေးပါဘူး NUG PDF KIA AA နဲ့ ABSDF စတဲ့တပ်ပေါင်းစုတွေနဲ့စစ်ကောင်စီတပ်တို့အကြားထိခိုက်မြို့သိမ့်တိုက်ပွဲမှာစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်မှုအပါအဝင်နှစ်ဖက်ပစ်ခတ်တဲ့လက်နက်ကြီးတွေကြောင့်ထိခိုက်မြို့ဟာ80ရာခိုင်နှုန်းလောက်မီးလောင်ပျက်စီးခဲ့ပြီလို့ဒေသခံတွေကပြောကြပါတယ်အိန္ဒိယပဟုအစိုးရကမြန်မာနယ်17လျှောက်ချန်စီယိုခမဲအစီအစဉ်ကိုနယ်ဆက်ချင်းကပ်နေတဲ့မီဆူရန်ပီတူလူထုကတဘောမတူဘူးလို့မီဆူရန်ပီနယ်ထက်လွတ်တော်မှဘူးကေပန်လီပီနာကပြောဆိုလိုက်ပါတယ်နယူးဒေလီမြို့မှာလွတ်တော်အစည်းအဝေးတက်ရောက်နေတဲ့မီဆူရန်ပီရဲ့ထက်လွတ်တော်ကအိန္ဒိယပြည်ထရေးဝန်ကြီးထံပေးပို့တဲ့နယ်ဆက်အရေးအိတ်ဖွင့်ပေးစာမှာဖော်ပြထားပါတယ်ပီတီရှာအစိုးရကလွဲမစွာသတ်မှတ်ခဲ့တဲ့နယ်နိမိတ်မင်းကြောင်ချင်းမျိုးနယ်စုတွေဟာအိန္ဒိယမြန်မာဘင်္ဂလားဒေ့ရှ်တုံးနိုင်ငံထဲမှာပိုင်းခြားခံရပြီးအိန္ဒိယနိုင်ငံလွတ်လပ်ရေးရပြီးချိန်ကလေးကနေဒီကနေ့ဒီချိန်ထိချင်းစိုးမျိုးနယ်စုတွေကိုလူမျိုးရေးအရာဖိနှိပ်နေခဲ့တယ်လို့ပေးစာမှာဖော်ပြထားပါတယ်အုပ်ချုပ်မှုတစ်ခုအောက်မှာပြန်လည်နေထိုင်ဖို့မျှော်လင့်တောင်းတနေတဲ့အချိန်နေဆက်တလျှောက်ချန်စီယိုခတ်ဖို့ဆောင်ရွက်လာတာဟာချင်းစိုးမျိုးနယ်စုတွေကိုတုံ့လောက်အံ့အားသင့်စေတယ်လို့မီဆူရန်ပြည်နယ်ထက်လွတ်တော်အမတ်ကပြောပါတယ်အိန္ဒိယလွတ်လပ်ရေးရပြီးနောက်ပိုင်းနှစ်ပေါင်းများစွာလွတ်လွတ်လပ်ကျင့်သုံးခဲ့ကြတဲ့ Free Movement Region FMR ကိုပါဖျက်သိမ်းဖို့ဆောင်ရွက်လာတာဟာနေဆက်နီးနေထိုင်ကြတဲ့ချင်းစိုးမျိုးနယ်စုတွေအတွက်အလွန်ဒုက္ခဖြစ်စေမယ်လို့ဆိုပါတယ် Free Movement Region အစီအစဉ်ကို1990ခုနှစ်တွေမှာပြဋ္ဌာန်းခဲ့ပြီးရင်းဥပဒေအရအိန္ဒိယမြန်မာနယ်စပ်တလျှောက်စီဒေသခံတွေအနေနဲ့တစ်ဖက်တစ်ချက်စီနိုင်ငံတွေကိုပြည်ဝင်ခွင့်ဗီဇာမလိုပဲ16ကီလိုမီတာအထိအတားအဆီးမရှိဝင်ရောက်သွားလာခွင့်ပြုထားတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ကချင်ပြည်နယ်ဗမော်မြို့နယ်ကောင်းတုံရွာမှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့မိသားစုဝင်3ယောက်ထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မင်းည10နာရီခွဲဝင်းကျင်လောက်မှာကောင်းတုံရွာဘက်ကိုလက်နက်ကြီးကြီး3လုံးကြားရောက်ပောက်ကွဲခဲ့ရကနေနေအိမ်တစ်လုံးကိုထိမှန်ခဲ့တာဖြစ်တယ်လို့ဒေသခံတွေနဲ့နှိဆက်သူတစ်ယောက်က KNG ကိုပြောပါတယ်။ဒေသခံတွေရဲ့ခမှန်ချက်အရတော့လက်နက်ကြီးဟာမန်စီမြို့နယ်အထိုင်ချစခန်းဖြစ်တဲ့ခလာရ253ညတရင်ကနေပစ်ခတ်တာဖြစ်နိုင်တယ်လို့သုံးသပ်ပြောဆိုနေကြပါလေကောင်းတုံရွာဘက်မှာတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲပြစ်ခတ်ခံရတာလို့လဲဆိုပါရယ်ကောင်းတုံရွာဟာစင်ခန့်အထက်မှာရှိတဲ့ရွာဖြစ်ပြီးဗမော်မြို့နယ်နဲ့မိုင်30ဝန်းကျင်ဝေးပေမဲ့မန်စီမြို့နယ်နဲ့မိုင်20လောက်ပဲဝေးတာဖြစ်ပါရယ်ဝန်ပြည်နယ်ချောင်းဆုံမြို့အတ္တိပတိကိုပိုင်ထက်တန်းကျောင်းတီထောင်သူဦးချစ်ကိုကိုကိုစစ်ကောင်စီပူးပေါင်းဖွဲ့တွေကလာရောက်ဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါတယ်ဦးချစ်ကိုကိုဟာနိုင်ငံဝန်ထမ်းတွေကို CDM လုပ်ဖို့လုံဆော်တယ်ဆိုတဲ့ဆွတ်ဆွဲချက်နဲ့စစ်ကောင်စီတပ်ရဲ့အုပ်ချုပ်ရေးပူးပေါင်းအဖွဲ့တွေကနေဖေဖော်ဝါရီလ10ရက်နေ့ည9နာရီအချိန်ခန့်တုန်းကနေအိမ်မှာလာရောက်ဖမ်းဆီးသွားခဲ့တာပါစစ်ကောင်စီဟာဦးချစ်ကိုကိုကိုချောင်းဆုံမြို့မှာရဲစခန်းမှာရဲစတပ်ကြီးဥပဒေပုံမှန်9တုံညာ9ကကြီးနဲ့အမှုဖွင့်အရေးယူထားတယ်လို့စစ်ကောင်စီရဲ့တပ်ဖွဲ့တွေနဲ့နှိစက်သူတွေကပြောပါတယ်ရမညဖက်ဒရယ်အင်အားစုတဲ့ NIFF ရဲ့အချက်လက်တွေအရအာဏာသိမ်းကာလအတွင်းမွန်ပြည်နယ်မှာအရက်သားပြည်သူ900ထက်မနည်းဖမ်းဆီးခံထားရတယ်လို့ဖေဖော်ဝါရီလ1ရက်နေ့မှာထုတ်ပြန်ထားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါရခိုင်ပြည်နယ်ရံပြဲမြို့ကိုရခိုင်တပ်တော် AA လက်ထက်မကြရောက်စီရေးစစ်ကောင်စီကအကြီးကြီးလေးပတ်စုံတုံးပြီးတော့ခုခံတိုက်ခိုက်နေပါတယ်။လက်ရှိမှာတိုက်ပွဲကအပြင်းထန်ဖြစ်ပွားနေပါတယ်။အချိန်နဲ့အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအိမရခိုင်ကသတင်းပေးပို့ထားပါတယ်။ဆက်တရုတ်ကနေပန်ပါရယ်ရုတ်ကနေပန်ပါရယ်ဆဲလဘိုင်ဒီတော့ပရင်ပါရယ်တော့ပရင်ဆန်ပါရယ်ဒီကနေ့ဖေဖော်ဝါရီလ10ရက်နေ့မနက်9နာရီလောက်ကစတင်ပြီးတော့ရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့တိုက်ပွဲတွေပြင်းထန်နေတာဖြစ်ပြီးကလင်းတောင်မြစ်ကြောင်းကနေပြီး2စီးနဲ့လက်နက်ကြီးတွေပစ်ကူနေတယ်လို့ဂျက်ဖိုက်တာ2စီးနဲ့ဘုံကျဲတိုက်ခတ်တာတွေလည်းဆက်တိုက်လှုပ်ဆောင်နေတယ်လို့မြို့ခံတွေကပြောဆိုကြပါတယ်။အဲ့ဒီလိုဘုံကျဲတိုက်ခတ်မှုတွေကြောင့်ရန်ပြင်းမြို့မီးလောင်နေတာကိုလည်းတွေ့မြင်ရတယ်လို့မျက်မြင်ဒေသခံတယောက်ကပြောပါတယ်။ကျွန်တော်ရမ်ဘယ်မြို့ကိုဂျက်ဖိုက်တာနဲ့ဂရိဘခပါရဲ့နှိုက်လုံးကြပါနှိုက်လုံးကိုမခုတ်ထွက်နေပါရဲ့ဂျက်ဖိုက်ကဇာဖက်လောင်နေလို့တော့မသိပါ။ဂျက်ဖက်တာနဲ့ဂရစ်ခပ်ပါဂျက်ဖက်တာနှိုက်လုံးကြပါရည်။အခုတပတ်ပတ်ပါလို့ပါရနေ။အခုတပတ်ကြနေနှိုက်ပတ်ကြပါနှိုက်ပတ်မနှိုက်လုံးရှာဖက်ပါလေ။ရန်ပြဲတိုက်ပွဲမှာစစ်ကောင်စီဟာတခြားမြို့သိမ်းတိုက်ပွဲတွေထက်လေးချောင်းအများဆုံး3ခါတိုက်ခိုက်တဲ့အတွက်ကြောင့်မိလောင်မှုအကျဉ်းချင်းဖြစ်ပွားနေတယ်လို့မြို့တွင်းကအဆောက်အုံတွေရဲ့80ရာခိုင်နှုန်းလောက်ဟာထိခိုက်ပျက်စီးသွားပြီဖြစ်တယ်လို့လည်းမြို့ခံတွေကဆိုပါရည်။အခုအချိန်ထိလည်းတိုက်ပွဲတွေဟာပြင်းထန်နေစေဖြစ်တယ်လို့သိရပါရည်။ရခိုင်ပြည်နယ်မြောက်ပိုင်းမှာတော့မင်းပြပေါတော်မြောက်ဦးမျိုးတွေကို AA ကတင်ပိုက်ထားပြီးကျန်တဲ့မျိုးတွေမှလည်းတရင်တက်မအများစုကိုတင်ပိုက်ထားပြီးဖြစ်ပါရယ်ရခိုင်ပြည်နယ်တောင်ပိုင်းမှာတော့ပထဝီအနေအထားအရာ CA အတွက်အဓိကအရေးအကြီးဆုံးဖြစ်တဲ့ရန်ပြည်မျိုးကိုပြီးခဲ့တဲ့ဒီဇင်ဘာလ18ရက်နေ့ကလေးကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါရယ်ရန်ပြည်မျိုးပေါ်မှာလက်ရှိတပ်သားအနည်းစုသာကျန်ရှိတော့ပြီးစစ်ကူမပိုနိုင်တော့တဲ့အနေအထားဖြစ်တယ်လို့လည်းသိရပါရယ်ဒါကြောင့်စစ်တပ်ကရန်ပြည်မျိုးမကြစေရေးအတွက်အပြင်းထန်ခုခံနေတာဖြစ်တယ်လို့နိုင်ငံရေးလှလသုံးသပ်သူတွေကပြောဆိုကြပါရယ်တိုက်ပွဲတွေပြင်းထန်တဲ့အတွက်ရန်ပြည်မျိုးကလူဦးရေ1000ကျော်လောက်မှာမြို့ခံအလုံးနီးပါးဟာထွက်ပြေးတင်းရှောင်နေကြရပြီးစစ်ကောင်စီတပ်ကလက်နက်ကြီးတွေပစ်ခတ်မှုဘုံကျဲတိုက်ခိုက်မှုတွေကိုနေ့စဉ်အဆက်မပြတ်လှုံ့ဆော်နေတာကြောင့်နေအိမ်ထိခိုက်ပျက်စီးမှုမိလောင်မှုတွေဟာနေ့စဉ်နဲ့အမျှရှိနေတယ်လို့သိရပါတယ်ရှင်။မွန်ပြည်နယ်စိုက်မရော့ပဟိုအချင်းထောင်မှာအစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသား90နီးပါးကျန်းမာရေးအခြေအနေစိုးရိမ်ရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကတလွင် Time ကိုပြောပါရီအသေးစိတ်အခြေအနေတွေကိုတော့ချီလီယာစုစည်းထားပါတယ်။နိုင်ငံရေးအကျဉ်းသား2ဦးကိုအကြောင်းပြချက်ခိုင်လုံမှုမရှိဘဲတိုက်ပိတ်ခဲ့တာကြောင့်ကျန်းရှိတဲ့နိုင်ငံရေးအကျဉ်းသား48ဦးက
ဖေဖော်ဝါရီလ6ရက်နေ့ကစလို့ဒီကနေ့ဖေဖော်ဝါရီလ9ရက်နေ့အထိအစာအငတ်ခံဆန္ဒထုတ်ဖော်နေတာဖြစ်ပါတယ်။ကြိုင်မျောထောင်ကိုစစ်ကောင်စီပူးပေါင်းအဖွဲ့တွေကပြီးခဲ့တဲ့ဇန်နဝါရီလ28ရက်နေ့ကအင်အားအလုံးရင်းနဲ့ဝင်ရောက်စစ်ဆေးခဲ့ပြီးတဲ့နောက်နိုင်ငံရေးအကျဉ်းသား2ဦးမှဖုံးတွေ့ရှိခဲ့တယ်ဟုဆိုကာဖေဖော်ဝါရီလ4ရက်နေ့မှာရိုက်နှက်ဖမ်းဆီးခေါ်ဆောင်သွားပြီးတိုက်ပိတ်ခဲ့တာပါ။အစာအငတ်ခံဆန္ဒထုတ်ဖော်နေတဲ့နိုင်ငံရေးအကျဉ်းသားတွေဟာအချိန်၄ရက်ကြာရှိလာတဲ့အတွက်အာဟာရပြတ်ကခန္ဓာကိုယ်ပျောက်ခွေသွားတဲ့အခြေအနေရှိတာကြောင့်ကျန်းမာရေးစိုးရိမ်နေရတယ်လို့ PPNM ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကိုတိုက်ထွန်းဦးကပြောပါရီခန္ဓာဆွဲနေကြတယ်ပေါ့နော်ခန္ဓာဆွဲနေတယ်အဲ့ဒီပုံမှာဝင်ရတဲ့ကောတရားကျော်တယ်လက်ရှိဆွဲနေတဲ့ရေတော့က40နဲ့မှ9ရောက်လို့ကျော်စီထားတယ်အားလုံးကတော့ကျန်းမာရေးအခြေအနေကတော့စိုးရိမ်လာတယ်စိတ်ဝင်တော့မတင်ရတယ်ပေါ့နော်ဒါပေမဲ့အားလုံးကတော့ပျောက်ခွေပြီးတော့ပြန်ချိနေပြီးတော့ဒါဒီရရတယ်လို့တော့ကျွန်တော်သိထားတယ်ကြာအစာငတ်ခံဆန္ဒပြနေတဲ့နိုင်ငံရေးအကျဉ်းသားတွေကတိုက်ပိတ်ခံထားရတဲ့နိုင်ငံရေးအကျဉ်းသား2ဦးကိုနေ့စဉ်ကျန်းမာရေးစစ်ဆေးပေးဖို့အကျဉ်းတိုင်းမဟုတ်တဲ့အခြားသင့်လျော်တဲ့နေရာကိုအ мян ဆုံးပြောင်းရွှေ့ပေးဖို့အကျဉ်းသားအကျဉ်းသူတွေကိုခေါ်ယူမေးမြန်းတဲ့အခါမှာထောင်ဖွင့်ချိန်မှသာလှုပ်ဆောင်ဖို့အပါအဝင်အချက်3ချက်ကိုတောင်းဆိုထားပါတယ်ကြမ်းမျောထောင်အာဏာပိုင်တွေဘက်ကတော့နိုင်ငံရေးအကျဉ်းသားတွေတောင်းဆိုထားတဲ့အချက်3ချက်ကိုလက်ရှိအချိန်ထိလိုက်ရောပေးတာမရှိသေးပါဘူးအခုဖြစ်စဉ်ကြောင့်စစ်ကောင်စီကကြိုင်မျောထောင်မှာထောင်စုပူမှုဖြစ်လာနိုင်တယ်ဆိုပြီးလုံခြုံရေးအင်အားတိုးမြှင့်ထားတယ်လို့အကျဉ်းထောင်နဲ့နှီးဆက်သူတဦးကတန်လွင်တိုင်းကိုပြောပါရယ်တိုက်ပိတ်တာပေါ့တိုက်ပိတ်တာဆိုရင်နိုင်ငံကျဉ်းသားများကိုတိုက်ပြန်ပြန်ထုတ်ပြီးဘူးအစာဟန်ခံစားလာပြတယ်ပြင်မှာလည်းဦးကအရှင်းမလူပြင်းတော့ထောင်စုမှာကြောက်လို့ဆိုပြီးတော့ပြင်မှာလုံခြုံရေးထပ်တိုးမြှင့်လာတော့စစ်သားတွေပေါ့အများကြီးစစ်သားတွေစစ်ပန်းနဲ့စီအောင်ရှိတယ်PPNM ကလည်းကြိုင်မျောအကျဉ်းထောင်မှာအစာငတ်ခံတိုက်ပွဲဝင်နေကြတဲ့နိုင်ငံရေးအကျဉ်းသားတွေကိုပြည်သူတရလုံးဝန်းရံပေးကြဖို့တောင်းဆိုထားပါတယ်။မွန်ပြည်နယ်ကြိုင်မျောဘုဟုအကျဉ်းထောင်မှာတိုင်းနယ်ပြည်နယ်အသီးသီးကနေပုံမှန်အမျိုးမျိုးနဲ့အကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားအကျဉ်းသူ300ထက်မနည်းရှိနေတယ်လို့စုံစမ်းသိရှိရပါတယ်။အိန္ဒိယမြန်မာနယ်စပ်ချင်းပြည်မြောက်ပိုင်းက recorder မျိုးနဲ့ရွာပေါင်း30ကျော်မှာပြည်သူအုပ်ချုပ်ရေးရန်ညကိုချင်းပူပေါင်းတပ်ဖွဲ့ကဖော်ဆောင်ထားပြီလို့ချင်းကကွယ်ရေးတပ်ဖွဲ့ CDF ကပြောပါရယ်ဒီအကြောင်းအပြည့်စုံကိုတော့ခွန်နုတုံသတင်းဌာနက Saliva Corp ကသတင်းပေးပို့ထားပါရယ်အမှတ်နှစ်အိန္ဒိယမြန်မာနယ်စပ်ကုန်တွယ်မှုအဆင်ပြေစေဖို့နယ်စပ်လုံခြုံရေးရှိဖို့နဲ့ဒေတာတူညီရေးတို့ကိုရှေ့ရှုပြီး recorder မျိုးပြည်သူအုပ်ချုပ်ရေးကို CNF CNA နဲ့ CDF ဝါငိုရန်ကပူးတွဲဖော်ဆောင်နေတယ်လို့ CDF ဝါငိုရန်ရဲ့ထွေထွေတွင်းရမှုကပြောပါတယ်ဒါဆိုတော့မြို့ပေါ်မှာကအခုဒီစီကန်ထိန်ထိန်ရေးတွေကြည့်ပြီးတော့လဲဒါဒီရေရွာအချမ်းတရားရေးအတွက်ဒီကိုဆိုလူနိုင်မှုတွေမရှိရလေအောင်ကျွန်တော်အုတ်ချိုးရဲ့အဖွဲ့တွေကလည်းတောင်းယူနေတာဖြစ်ပါတယ်အခုလက်ရှိမှာလည်းစီပင်တရားရေးကိုလည်းကျွန်တော်တို့ရဲ့စီပင်ဌာနနဲ့ကျွန်တော်ပေါင်းပြီးမှသူတို့လုပ်နေတာတွေရှိရပါတော့ဆိုတော့မြို့ကိုတော့ကျွန်တော်တို့ကောင်းကောင်းမွန်မွန်အုတ်ချိုးရေးကိုကျွန်တော်တို့လက်ပတ်နိုင်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ် recorder မြို့ပြည်သူအုတ်ချိုးရေးမှာအုတ်ချိုးရေးစီပင်တရားရေးတရားစီရင်ရေးရဲဌာနအခွန်ဌာနတို့ကိုဖွဲ့စည်းထားပြီးအခွန်ဌာနကဈေးကွန်တတ်တက်ခွန်ရမှုကွန်စတဲ့အခွန်ကောက်ခံမှုတွေကိုလည်းစောင့်ရနေပြီလို့ဆိုပါတယ်။ဒါအပြင်ပွာငိုရန်ဒေတာလုံးဆိုင်ရာပြည်သူ့အုပ်ချုပ်ရေးအဖွဲ့ကလည်းကြေးရွာပေါင်း56ရွာကိုလွှမ်းခြုံနိုင်ဖို့ကြေးရွာပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေကိုဖွဲ့စည်းလျက်ရှိရမှာလောလောဆယ်ကြေးရွာပေါင်း30ကျော်မှာဖွဲ့စည်းလျက်ပတ်နေပြီလို့ဆိုပါတယ်။ပွာငိုရန်တရားစီရင်ရေးဘုတ်ဖွဲ့ဟာရဲဌာနကအမှုဖွင့်ထားတဲ့မူရေးစေဝါမှု6မှုမဒိမ့်မှု2မှုလူတက်မှု2မှုနဲ့ကိုယ်စလူရမှုအများအပြားကိုစီရင်ချက်ချထားပြီးပြည်မှုကျူးလွန်သူတွေကိုလည်းထောင်တွင်းအကျဉ်းချထားတယ်လို့ဆိုပါတယ်။ recorder မျိုးကအိန္ဒိယမြန်မာနယ်စပ်ကုန်တရေးကိုလည်းရှင်းလင်းကောင်းစီရှင်းပြီးအစိုးရအဖွဲ့ရဲ့စီးပွားရေးနဲ့ကုတန်းရောင်းဝယ်ရေးဝန်ကြီးဌာနကတဆင့်ဆောင်ရွက်သွားဖို့စီစဉ်ထားတယ်လို့တက်ဆိုင်ရာ CDF အဖွဲ့တွေကပြောပါတယ်။မနှစ်ကနှစ်ကုန်ပိုင်းမှာအိန္ဒိယမြန်မာနယ်စပ်အမှတ်နဲ့ကုန်တွယ်ရေးလမ်းကြောင်းပေါ်မှာရှိတဲ့ recorder မျိုးအခြေစိုက်စစ်ကောင်စီတပ်ခန့်တွေကိုရှင်းမြတ်တက်မတော် CNF CNA CDF ဇညရန် PD CDF တိဒိန် CDF ထန်တလန်နဲ့ဒေတာအခြေဆိုင် CDF ဝါငိုရန်တို့ကတိုက်ခိုက်တိမ်ပိုက်ပြီးနောက်ဒီကနေ့အထိချင်းကာကွယ်ရေးတပ်ဖွဲ့ကထိ ंछ ုပ်ထားတာလည်းဖြစ်ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။